ဒီနေ့မှာတော့ကျန်းမာရေးအတွက်အရေးကြီးတဲ့စီအနက်နန်းချင်းအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျမကတော့မပွင့်ပြဝင်ပါဆေးဝါးပညာရှင်ဖာမစစ်တက်ဦးဖြစ်ပါတယ်ရှင်။စီနန်းကအရန်ပြင်းနေရခြင်းနောက်ွယ်မှာအကြောင်းအရာရှိပါတယ်။ရေတောက်မင်းနေတာခန္ဓာကိုယ်ထဲမှာရေဓာတ်ကမလုံလောက်တော့တာအနံ့ပြင်းနဲ့အစာစာတွေကိုစားပြစ်နေတာတောက်နေရတဲ့ဆေးတွေဥပမာပိုသက်ဆေးတွေပေါ့နော်ဗိုက်တာမင် B တို့လိုမျိုးအားဆေးတွေကိုတောက်နေရတာမျိုးကြောင့်လို့လည်းဖြစ်တတ်ပါတယ်။ infection ဝင်တာမျိုးဥပမာစီလံကြောင်ပိုးဝင်တာလိမ်ကားတဆင်ကူးစက်ရောဂါပိုးတွေဝင်တာမျိုးတွေကြောင့်လို့လည်းစီအနံ့ကပြင်းတတ်ပါတယ်။စီနံပြင်းတာကအခုပြောသွားတာတွေကြောင့်မလို့ဖြစ်လိဖြစ်တာရှိတဲ့အခြေအနေဖြစ်ပေမဲ့မပေါ်ဆသင့်တဲ့အထင်မှာပါဝင်ပါတယ်။စီနံကပုံမှန်ထက်ပြင်းလာတဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ကျန်းမာရေးအခြေအနေကိုအချက်ပြလိုက်တယ်လို့လည်းသတ်မှတ်လို့ကြားပါတယ်။စီးသွားတာစီနံပြင်းရောမကဘူး။နာတာ၊ကျင်တာ၊အောင့်တာ၊ပူတာခဏခဏသွားတာစီးထဲမှာသွေးပါတာမျိုးတွေဖြစ်တဲ့ဆိုလို့ရှိရင်တော့မဖြစ်မနေဆရာဝန်နဲ့ပြသသင့်ပါတယ်စီးနံမပြင်းအောင်ကာကွယ်ခြင်းနဲ့ဆိုလို့ရှိရင်တော့ရေများများတောက်ပါအာဟာရမျှတအောင်စားပါတကူရီတန့်ရှင်းမှုကိုဂရုစိုက်နေထိုင်ပြီးတော့မက်ဒီကယ်ချက်အပ်ကိုလည်းပုံမှန်လုပ်ပေးသင့်ပါတယ်အချုပ်ပြောရလို့ရှိရင်စီးနံပြင်းတာကိုတတိထားမိတာနဲ့ကိုယ့်ရဲ့ lifestyle ကိုပြောင်းလဲပေးဖို့ရာနဲ့ကိုယ့်ရဲ့ကျန်းမာရေးကိုဂရုပြုမိဖို့ရာလိုအပ်ပါတယ်။ကဲဒါလို့ဆိုလို့ရှိရင်တော့စီးနှက်ပြင်းတာနဲ့ပတ်သက်ပြီးတော့သိသွားကြလိမ့်မယ်လို့ယုံကြည်ပါတယ်။ကိုယ့်ပတ်ဝန်းကျင်ကသူတွေကိုလည်းပြန်လည်ဝေမျှဖို့ရာအတွက်ဒီ post လေးကို share ပေးဖို့ရာတောင်းဆိုချင်ပါတယ်။အားလုံးပဲကျန်းမာရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်။